ကျွန်တော်တို့ကတော့ဒီမှာကြာမွေရန်နေခြေတက်လာတဲ့ပြည်သူတွေဟာစူးလေးကိုခြေတက်နေကြတာပါစူးနေမှာကြာမွေရန်နေခြေတက်လာတဲ့ပြည်သူတွေနဲ့ပူးပေါင်းကြမှာပါ Attach him in Ireland.
ตะช่องมาแน่ๆเนี่ยฉีดตะลาเนี่ยสนับปะตะมาတွေကရန်ကုန်မြို့နယ်မှာရှိတဲ့မျိုးရောခမ်းမနေကြီးฉีดတတ်ဖို့ကြိုးစားနေပါတယ်ခင်ဗျအခုဆိုရင်တော့ဆန္ဒပြသူတွေက ကျင်းနိုင်နေတဲ့ပြည်သူတွေကလည်းထွက်လာပြီးတော့အားပေးနေကြပါတယ်ခင်ဗျာလက်ကုပ်တွေတီးပြီးအခုဆိုရင်တော့ရဲတပ်ဖွဲ့နေရာချထားတဲ့နေရာနဲ့စံတန်းပြသမားတွေနဲ့ရဲကိုနှိမ့်ကန်နေပါပြီခင်ဗျာ ကျွေးကြော်နေကြပါရခင်ဗျာ
Democracy,
好点就行。